မင်္ဂလာပါရှင်။စေငုံခေတ်သစ်ကနေပြန်လေကြိုဆိုလိုက်ပါရစေ။အခုပထမအောင်ဆုံးနိုင်ငံတော်ဝန်တွင်စစ်မှုရဲ့အပတ်စဉ်နှစ်အတွက်တပ်သားတေစုဆောင်မရသဖြင့်စစ်ကောင်စီကလူငယ်များကိုအတင်းကျပ်ဖမ်းဆီးခြင်းနဲ့ပေါ်တာဆွဲခြင်းများတရင်ကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံတော်မှာစစ်မှုမထမ်းမနေရဥပဒေဖြင့်ဖွင့်လှစ်မဲ့စစ်မှုရဲ့အပတ်စဉ်နှစ်အတွက်တပ်သားတေစုဆောင်မရသဖြင့်စစ်
Lawaka say ma San Mojine, Sikon Sita to Pubambi, Jia Jen Lungemiago, Winyo Pensi Mumia Losani Zang, Kuma Green Jia Osushi, Jia Chakuma, Ibi Seneye, Ibi Sakoyani Nile by Ma Satinbi, Sekwe Uchoipwe, Lawakane, Sitaka Nimia Abortiva, Lungemiago, Jia Pensi Zang, Pensi Yashi to Lungemiago, Sitaka, Tata de Pit, Setin Kosang Dajang Tishiavari. Guma Green Jia Osuma, Negin Zang Dong Lungerigo, Sitte Layame Sobe, Dea Campendalo, a den like Pansi Nida, Lungerigon Trapi, De Shawniare, Lea Shinibi, Guma Green Jia Osu, a pine Tau Yama, and up Yenirahu, a soba Jia Ma Lungeto Gap Yawari, Toto, Magreta, Wimpumu, a Shiba, Ocho Muta, Duyanga, Simu Tanya Dre, Lumashi the Pin, Lungem Yago, Lilan Pansi Nita, Pansi Yama, Simu Tanya Dre, Pansi the Humabiobe, Bidia Tau Pampi the Husoka, Pansi B, Sitate Wilayin, Taumachahu, Chainsau Piosu, Pansi Nita, Lungem Yasu, Tapi Niabi, Zayetu, Midazu, Yago, Babjatana, Shala the Pin, Mibam Yava, Oin Soka, Tapi Niazang, Tishiavari, ဝင်းပြူမျိုးအရှိပိုင်းအုတ်ကြီးတာတွေ့အောင်ရဲ့ရဲခွင်းများကိုခေါ်ဆောင်ပြီးလူငယ်များကိုလိုက်ဖမ်းဆီးနေပါတယ်လူငယ်တွေကိုစစ်တဲဝင်ဖို့ဖမ်းရမှာရိုးရိုးမခေါ်ဘဲပြည်ရဲ့ထောက်ပံ့ဖြစ်တယ်ဆိုပြီးဖမ်းခိုင်းနေမိရဲ့အမှုဖွင့်မခံခြင်းထောင်ချမခံခြင်းစစ်တဲဝင်ဆိုပြီးအကြက်ကင်ချင်းချောက်တဲ့ဟုဝင်းပြူမျိုးနယ်မှာဒေသခံပြည်သူတို့ကပြောပါတယ် တို့အီဘီ22ရက်ညခုနှစ်နာရီအချိန်မကွေးတိုင်းပွင့်မြို့တဲမြို့နယ်ဒန်းတလုံးပင်ကျေးရွာအုပ်စုကွေကြီးကျေးရွာမှာအဖအူကြီးဆိုရဲ့တားပြစ်သူမောင်ကျော်ကျော်နဲ့အဖဦးကန်ကောင်းရဲ့တားမောင်မျိုးစော်ထေတို့လူငယ်နှစ်ဦးကိုကျေးရွာအုပ်ချုပ်ရေးမှုညွန့်ဝင်းနဲ့စစ်တပ်ကဝင်းရောက်ဖမ်းဆီးသွားကြောင်းသိရပါတယ် အလားတူနေပြည်တော်ပြည်မနာမြို့နယ်ဥယျာဉ်စုရက်ကွက်မှာအုပ်ချုပ်ရေးအဖွဲ့ကရက်ကွက်အတွင်မှာလူငယ်များကိုစစ်မှုထမ်းအပတ်စဉ်နှစ်အတွက်ဟုဆိုကာစစ်တပ်နဲ့အတူတပ်သားတွေဖြစ်လိုက်လံဖမ်းဆီးခေါ်ဆောင်မှုများလုပ်ဆောင်နေကြောင်းသိရပါတယ် ရှမ်းပြည်နယ်ရွာငယ်မြို့နယ်မှာလည်းအီဗီလာ22ရက်ညနေ4နာရီအချိန်ခီးတဲ့တင်ကားများကိုစစ်တပ်ကပိတ်ဆို့စစ်ဆေးပြီးခီးတဲ့အမျိုးသမီး၃ဦးနဲ့အမျိုးသား40ဦးကံကိုဖမ်းဆီးသွားပြီးအမျိုးသားများကိုတပ်သားတွေဖြင့်စုဆောင်ပြီးဟုတရားဝင်ပြောဆိုဖမ်းဆီးသွားကြောင်းခီးတဲ့တင်ရင်းနှီးတချို့ထံမှစုံစမ်းသိရှိရပါတယ် တို့တို့ရန်ကုန်မန္တလေးအမြန်လမ်းမိုင်းတန်အမှတ်58ရှစ်နေရှိဘော်နီကျေးရွာမှာယခုရက်ပိုင်းတွင်စစ်တပ်နှင့်ရဲများကတပ်သားတေစုဆောင်ရဲ့လူငယ်များကိုဝင်ရောက်ဖမ်းဆီးသွားကြောင်းသိရှိရပါတယ်။အေဘီလာ19ရက်နေ့ည7:00နာရီမိနစ်30အချိန်ပဲခူးတိုင်းအုပ်ဖို့မြို့နယ်မိုးညိုရန်ရက်ကွက်နှင့်ချမ်းမြသာမြေရက်ကွက်တို့မိုးညိုရန်အုပ်ချုပ်ရေးမှုတင်းစော်ယာယီမှုကြော်လိုင်းမြင့်မောင်စီသူတို့ကရဲများနှင့်အတူ
ရှိတဲ့ဒေသကိုပို့ဆောင်ခံရကြောင်းသိရှိရပါတယ်။လူငယ်တွေကိုဝင်ဖမ်းရမှာငွေတက်နိုင်တဲ့သူတွေကတော့စေသိန်းဘေဘီပြလွတ်တဲ့မတက်နိုင်တဲ့သူတွေကတော့တက်ထဲရောက်သွားတဲ့ဟုအုပ်ဖို့မိုးညွှန်တဲ့ဆက်ကွက်မှပြည်သူတို့ကရှင်းပြပါတယ်။ပဲခူးတိုင်းဒေသကြီးလက်ဗရန်မြို့နယ်မော်အင်းအုပ်စုဂျိုးဘေစကန်အုပ်စုရှိဇေယျမြောင်မှာနေရောညပါတက်သားတဲ့ဖြစ်စုဆောင်လူငယ်များကိုပေါ်တာဆွဲဖမ်
ညနေပိုင်းအလုပ်ပြောင်းခြင်းတို့မှာစစ်တပ်ကစောင့်ဆိုင်ဖမ်းဆီးမှုများကြုံတွေ့နေရတယ်လို့ဒေသနေပြည်သူများကပြောဆိုကြပါတယ်။အေရီတိုင်းငပူရောမြို့နယ်မကြီးပင်ကျေးရွာအုပ်စုမှာလည်းစစ်မှုထံအပတ်စဉ်နဲ့အတွက်အသက်ဆက်ရှင်တွေမှာအသက်30ကနေပြည်သူတိုင်းစစ်မှုထမ်းရမည်ဟုဆိုကာအုပ်ချုပ်ရေးမှူးကစင်ခေါ်ကြောင်းမလာရောက်သူများကိုပီဒီအက်ဖြင့်တက်မှတ်ပြီးဖမ်းဆီးမည်ဖြစ်ကြောင်း နေအများကိုလည်းချိတ်ပင်မိဟုချင်းချောက်ဖမ်းဆီးနေကြောင်းသိရှိရပါတယ်။ရန်ကုန်တိုင်းဒဂုံမြို့တိစိတ်ကမ်းမြို့နယ်86ရပ်ကွက်၊ယူဇနာဥယျာဉ်မြို့တော်87ရပ်ကွက်တို့မှလည်းရပ်ကွက်အုပ်ချုပ်ရေးမှုအဖွဲ့များကစစ်မှုထမ်းရန်လူငယ်ဆဲဦးထံမင်းကိုဖမ်းဆီးပြီးစုဆောင်းရေးတပ်တွေကိုပို့ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။
ဘုဒ္ဓလင်းမြို့ပေါ်မှာညောင်မင်ကန်ရွာတို့မိုင်းရှင်းလာသောစစ်တပ်ကိုတိုက်ခိုက်မှုစစ်သား12ဦးထိခိုက်ဒဏ်ရာရပြီးရွှေဘုံမြို့နယ်ချီပါရွာတရားထိပ်မှာတိုက်ပွဲဖြစ်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ စကိုင်းတိုင်းဘုဒ္ဓလင်းမြို့ပေါ်ရှိညောင်မင်ကန်ရွာတို့မိုင်းရှင်းလာတဲ့အကြမ်းဖက်စစ်တပ်ကိုတွန်လိုက်ရေးအဖွဲ့များကတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား12ဦးထိခိုက်ဒဏ်ရာရရှိပြီး9ဦးအပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းဘုဒ္ဓလင်းမြို့နယ်ပြည်သူ့ကာကွယ်ရေးမြို့နယ်ပကဖမှတာဝန်ရှိသူတဦးကပြောဆိုပါတယ်။ တိမ်မတိမ်မတိရဘူးကျွန်တော်တို့ကစေယုံကချိတ်ပိတ်ပြီးဆိုတော့အရှင်းလို့တည်စင်းရမရနိုင်တော့ဘူးတိုက်ပွဲအတင်းမြင်တာနဲ့ထိခိုက်သတင်းပဲရတော့တာဟုဘုဒ္ဓလင်းမြို့နယ်ပြည်သူ့ကာကွယ်ရေးမြို့နယ်ပကဖကပြောကြားပါတယ်။အကြမ်းဖက်စစ်သားများဘက်မှလက်နက်ငယ်များဖြင့်ပြန်လည်ပစ်ခတ်ခဲ့တော်လဲပြည်သူ့ကာကွယ်ရေးအဖွဲ့များဘေးကင်းရာမှာပြန်လည်ဆုတ်ခွာနိုင်ခဲ့ပြီးစစ်သားများမှလက်မရှိနိုင်
Pue, Putalimune, Maha Pue, Putalimune, Jambalu Pueru, Puban, Taika Kesem Pizza, Putalimune, Pitu Kangwe, Mune Tama, the Avari, Aladu, Zagain Dain Shibu Mune, Chipa Yatarateima, Taipue Pipi, Zampesitamia, Tika, the Somushinaza, Pujayan Pitu Kangwe, Tapue, Shibu Ma, Tawin Shitu Toga, Piozavari. အီမီလန်ဆက်ရှိရနေ့ရွှေဘုံမြို့မှာအင်အား50ခန့်ဖြင့်ချိပါရွာကိုစစ်ကြောင်းထိုးလာပြီးချိပါရွာတရားထိတ်မှာရက်တန်နေရာယူခဲ့ကြောင်းထို့နောက်ရွှေဘုံမြို့မှာအင်စီကနေစစ်နေဘင်းကဒဇင်းနဲ့အင်အား100အားစေခန့်ထပ်ဖြစ်ကာစစ်ဆက်စစ်ကြောင်းထိုးရန်ပြင်ဆင်နေစဉ်ပြည်သူ့ကာကွယ်ပူးပေါင်းတပ်ဖွဲ့မှလက်နက်ကြီးလက်နက်ငယ်များဖြင့်ဝိုင်းဝန်းပစ်ခတ်တိုက်ခိုက်ခဲ့ကြောင်းသိရပါသည် ရွှေဘုံမြို့မှာအင်အား50ခန့်ဖြင့်ရွှေဘုံမြို့မှာအင်အား50ခန့်ဖြင့်စစ်ကြောင်းထိုးလာတဲ့စစ်ပါရွာတရားထိတ်မှာနေရာယူခဲ့ကြောင်းအဒီနောက်ရွှေဘုံမြို့မှာအင်စီကနေစစ်နဲ့စစ်နေဘင်းကတစီအပါဝင်အင်အား150ခန့်ထပ်ဖြစ်ကာရှစ်ဆက်စစ်ကြောင်းထိုးရန်ပြင်ဆင်နေစဉ်ပြည်သူ့ကာကွယ်ပူးပေါင်းတပ်ဖွဲ့မှလက်နက်ကြီးလက်နက်ငယ်များဖြင့်ဝိုင်းဝန်းပစ်ခတ်တိုက်ခိုက်ခဲ့ကြောင်းသိရှိရပါသည် အဆိုပါတိုက်ခိုက်မှုကိုဗိုလ်ကြားရိုက်ပြည်သူကာကွယ်တပ်ဖွဲ့ရွှေဘိုပရိုဂျက်ဖ်လိုက်ဖ်လိုက်ဖော်ဒီမိုကရေစီဒရုန်းတပ်ဖွဲ့ရွှေဘိုအာမန်မြို့ပြပြောက်ကြားတင်ခါအာမန်မဟုရရွှေဘိုသားMPTရဲ့ရောင်းနေရွှေဘိုပြည်သူကာကွယ်အဖွဲ့ဖလိုင်းဒရာဂွန်ဖို့ရွှေဘိုစုံရဲနဲ့ဘိုးမဟာပြည်သူကာကွယ်အဖွဲ့တို့မှပူးပေါင်းကာတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်